လက်လော့ TV စီးလေးလက္ခဏာရှိရဲ့ပြီးတော့ဒီရုပ်ရှင်ကတော့ဗောနော်ဟိုမကြမိလားမိပါဟုတ်နည်းနည်းလေးကိုယ့်ရဲ့ဝိနေကြပုံစံမျိုးပဲနည်းနည်းလူကြီးဆန်းဆန်းပုံစံလေးနဲ့ပြောင်းပြီးဝေ့ကြည့်ရပါဒီနေ့ဟုတ်ဒါကုဘတာကိုသွားဆိုင်မှာဝင်နောက်ရှာဖွေထားတဲ့အရာ brand 8တောင်တိတ်မှမရှိဘူးဘူးက brand အရင်ကတည်းကသိပြီးတော့မကြိုက်ဘူးဗောနော်ဟိုကိုကရန်လည်း brand နေလဲတော်တော်များတိတ်မသိဘူးဗောနော်ကိုကအဲ့လိုငငယ်ငယ်ကဝယ်လို့ရှိရင်အမေတို့ပဲဝယ်ပေးရများပြီးတော့ကြီးလာလည်းဝယ်လို့ရှိရင် Bangkok က Platinum တို့ဘောင်မှာဝယ်ရဆိုတော့ brand ကြတော့ဟို Zara တို့ Pull and Bear တို့လောက်ပဲသိရဲဟို8တွေဆိုလို့ရှိရင်လည်းမမေတို့တီဝရောမှာရှိရလေအဲ့တော့သူတို့စီက8တွေပဲအယူကင်နေဟုတ်ကိုကရန်ဝယ်လာတိတ်မှမရှိဘူးဒါပေမဲ့ဟို8 8တော့ရှိရဲအမြဲလွယ်တဲ့8 8တေးသေးလေးတိတ်တော့ရှိရဲဟုတ်ကိုအတွက်ကပေါ့နော်ဒီ brand လို့ပေါ့နော်ကိုကိုယ်ကပတ်စံအရန်ချမ်းသာရနေကြလို့ရှင်နော်ကိုဒီကြိုက်တဲ့အိတ်လေးတအိတ်တွေ့လို့အဲ့ဒါ brand ဖြစ်လို့ရှင်ပတ်စံဘလောက်ကုန်ကုန်ဝယ်လိုက်မှာပေါ့ကိုကကိုကတထေးလည်းမဟုတ်ဘူးအဲ့တော့ဒီအိတ်ကြီးဝယ်မဲ့စာပတ်စံနေကောမှာနှစ်မျိုးတော့အိတ်စာအင်ဂျီတွေက15တဲ့ဟို10-20ဝယ်လို့ရတယ်လေအဲ့တော့ကိုကအင်ဂျီယူသက်တဲ့အတွက်ကြောင့်မို့အင်ဂျီတွေပဲဝယ်ပြီးတော့အဲ့လိုမျိုးဟို phone accessory ပါအဲ့လိုမျိုးဝယ်ရကြိုက်တယ်ငါကျင်းနေမှာလည်းရှိရပါဘော brand youtube တက်တူဒါကတော့ကိုယ့်ရဲ့ youtube မှုနဲ့ကိုပဲပေါ့နော်သူတို့လည်းဒါဝယ်ဖို့အတွက်ပတ်စံနေစုပြီးဝယ်ရတယ် brand တစ်ခုဖြစ်ဖို့ကလည်းသူတို့အချိန်ကြီးအများကြီးရင်းပြီးလောက်ထားတဲ့အတွက်ကြောင့်မလို့ဒီလောက်ပေးပြီးဝယ်ရဆိုတာဖြစ်တင်ပါတယ်အဲ့တက်ကြောင့်မလို့ကိုကိုကလည်းပတ်စံအများကြီးမရှိသေးတော့မဝယ်နိုင်သေးရလဲပါပါပါဟုတ်ကိုကိုတိုင်းကဒီ fashion ကို youtube တက်လဲပါမယ်ထင်ပါတယ်ငငယ်လေးခေတ်ကအမေကကိုရှေ့မှာမြေခေါဝင်လေးတွေလုတ်တယ်ချုပ်တယ်ဆိုတော့ကိုကအဲ့ဒါလေးကြည့်ပြီးကြီးလာပါဘောနော်ကြီးလာတော့လည်းကိုကကိုဘလူးလေးနဲ့တွဲခွေဘာနဲ့လိုက်တယ်ကိုကဘာနဲ့လိုက်လဲဆိုတော့အမြဲတွဲပြီးဝယ်ဖြစ်တာပါပါပါဟုတ်အဲ့ဇကတော့ထွက်လာဖို့မရှိဘူးရိုက်ဖို့ပဲရှိရဲအဲ့တော့ဟိုပိတ်သက်တွေပေါ့နော်အားပေးပြီးဝင်ရံပေးကြပါအောင်လို့ပြောချင်ပါတယ်